ါလုံးမဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ပြီးခဲ့တဲ့တနင်္ဂနွေနေ့ကတော့2019-2020ခုနှစ် England Premier League ဘလုံးရာသီကြီးပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်2019ခုနှစ် August 9ရက်နေ့မှာစတင်ခဲ့တဲ့ Premier League ပြိုင်ပွဲကြီးကတော့2020ခုနှစ် July 26ရက်နေ့မှာအဆုံးသတ်သွားခဲ့တာပါ။ပွဲပေါင်း380ထိကစားခဲ့ပြီးတွင်ဂိုးပေါင်းက1034ခုထိတွင်ခဲ့တာပါ။ပွဲပြင်းများ2.9ဂိုးထိတွင်နိုင်ခဲ့ပြီး England Premier League မှာတော့ Liverpool ကအမှတ်ပေးချန်ပီယံဆုကို2:30တွင်ပထမဆုံးကြိမ်ရရှိခဲ့တာလည်းဖြစ်ပါတယ်။ Manchester United Chelsea တင်တွေက Champions League ပြိုင်ပွဲကိုဝင်ခွင့်ရခဲ့ပြီး Leicester City Tottenham Hotspur တင်တွေက Europa League ကိုဝင်ခဲ့တာပါ။ဆိုတော့ England Premier League မှာဒီနေ့ရာသီအတွင်းဘာတွေထူးခြားခဲ့ပါသလဲ England Premier League မှာရမှတ်69မှတ်ထိရပြီး2018 Manchester City ရဲ့ရမှတ်တရပြီးရင် Premier League တိုင်းမှာတော့ဒုတိယရမှတ်အများဆုံးရခဲ့တာဖြစ်ပြီးပြီးခဲ့တဲ့ရာသီကထက်နှစ်မှတ်ပိုပြီးမှတ်ပေး Champions League ကိုအနှစ်30တွင်ပထမဆုံးကြိမ်ရခဲ့တာပါ Liverpool ဟာ Premier League ပြိုင်ပွဲတိုင်းတစ်လျှောက်32ပွဲထိနိုင်ခဲ့ပြီးဒါဟာ2018 Manchester City အသင်းတင်ခဲ့တဲ့နိုင်ပွဲအများဆုံးဆန်ကြိမ်ရခဲ့တာဖြစ်သလိုအဝေးကွင်းမှာ14ပွဲနိုင်ခဲ့ပြီးကလပ်သင်းရဲ့စံချိန်သစ်လည်းတင်နိုင်ခဲ့တာပါလီဗာပူးရဲ့နောက်ခံလူအန်ဒီရော်ဘင်ဆန်နဲ့ထရန့်အလက်ဇန္ဒားအာနူကတော့ပရီးမီးယားလိဂ်သမိုင်းမှာ25ချိန်ထိဖန်တီးမှုပြုလုပ်နိုင်ခဲ့ပြီဖြစ်ပါတယ်အန်ဒီရော်ဘင်ဆန်က17ချိန်ထိဖန်တီးပေးခဲ့ပြီးထရန့်အလက်ဇန္ဒားအာနူက13ချိန်ထိဂိုးဖန်တီးမှုပြုလုပ်ခဲ့တာပါဒါဟာပြီးခဲ့တဲ့ရာသီထွက်သူတို့ကဖန်တီးမှုတစ်ချိန်စီပိုလုပ်နိုင်ခဲ့တာဖြစ်ပြီးနောက်ခံလူနှစ်ယောက်ထဲက25ချိန်ထိရခဲ့သလိုအကောင်းဆုံးမှတ်တမ်းတစ်ခုကိုလည်းရခဲ့တာပါလီဗာပူးကဒီနေ့ရာသီတွင်ပရီးမီးယားလိဂ်အိမ်ကွင်း16ပွဲမှာ18ပွဲနိုင်တပွဲတည်ကြခဲ့တာပါဒါဟာပရီးမီးယားလိဂ်သမိုင်းတစ်လျှောက် Chelsea Manchester United နဲ့ Manchester City တို့တင်ထားတဲ့စံချိန်နဲ့တူညီခဲ့တာလည်းဖြစ်ပါတယ်လီဗာပူးနဲ့ပွဲမှာအဖွင့်ကိုသွင်းခဲ့တဲ့ Drygate ကတော့လီဗာပူးဘက်ကိုအမြန်ဆုံးပရီးမီးယားလိဂ်သွင်းကိုသွင်းသူဖြစ်မှတ်တမ်းဝင်ပါတယ် Drygate ကအဲ့ဒီပွဲမှာ Newcastle အတွက် 25.85 စက္ကန့်နဲ့ဂိုးသွင်းနိုင်ခဲ့တာပါ Man City ကဒီနေ့ရာသီအတွင်းသွင်းကို100ကျော်ထိသွင်းနိုင်ခဲ့တာဖြစ်ပြီးဒါဟာကလပ်သင်းသမိုင်းတစ်လျှောက်5ချိန်မြောက်လိပြိုင်ပွဲမှာသွင်းကို100ပြည့်ခဲ့တာပါ1936-39ရာသီ1959-58ရာသီ2013-2014ရာသီနဲ့2017-18ရာသီတွေမှာ4ချိန်တိုင်းတိုင်းသွင်းကို100ကျော်ခဲ့တာဖြစ်ပြီးဒီနေ့ရာသီမှာတော့သွင်းကို102ကိုနဲ့အဆုံးသတ်နိုင်ခဲ့တာလည်းဖြစ်ပါတယ် Manchester City ဘက်မှာ100ရာသီလုံးခြေစွမ်းပြခဲ့တဲ့တောင်မန်ကစားမ Raheem Sterling ကလည်း Premier League သမိုင်းတစ်လျှောက် England ကစားမတွေထဲသွင်းကို20ပြည့်တဲ့ City ကစားမဖြစ်လာပါတယ် City ကစားမတွေထဲမှာ1986-89ရာသီလုံးက Brian Gill ကသွင်းကို20ပြည့်ခဲ့ပြီးနောက်ပိုင်း Sterling ကသွင်းကို20ပြည့်ခဲ့တာပါ City ရဲ့ကွင်းလယ်ကစားမ Kevin De Bruyne ကတော့ဒီနေ့ရာသီမှာဂိုးဖန်တီးမှုအကျိန်20ထိပြုလုပ်နိုင်ခဲ့တာပါဒါဟာ2002-2003လုံးက Arsenal သင်းရဲ့ Thierry Henry တင်ထားတဲ့ဂိုးဖန်တီးမှုအကျိန်20ကိုစံချိန်တူညီခဲ့တာဖြစ်ပါတယ် Kevin De Bruyne အတွက်တော့ဒီနေ့ရာသီမှာသွင်းကို13ဂိုးနဲ့ဂိုးဖန်တီးမှုအကျိန်20ပြုလုပ်ခဲ့လို့ Premier League ရဲ့ Playmaker ဆုလို့ခေါ်တဲ့ကွင်းလယ်ဖန်တီးရှင်ဆုကိုနောက်ဆုံး3နှစ်တွင်2ချိန်ထိရခဲ့တာပါအဲ့ဒီဆုကိုတော့ပြီးခဲ့တဲ့နှစ်ကဘယ်လ်ဂျီယံရဲ့ Eden Hazard ရခဲ့လို့3နှစ်တွင်မှာဘယ်လ်ဂျီယံကစားသမားတွေကြီးရရှိခဲ့တာလည်းဖြစ်ပါတယ်Manchester City ရဲ့ goal မှာ Ederson ကတော့ Norwich နဲ့ပွဲမှာ clean sheet ထည့်ရခဲ့လို့ဒီနေ့ရာသီအတွင်းမှာပေး goal မရှိ clean sheet က16ချိန်ထိရခဲ့တာပါသူတို့လည်း Premier League ရဲ့အကောင်းဆုံး goal သမားဖြစ် Golden Glove ကိုရရှိခဲ့တာဖြစ်ပြီး2014-15ရာသီ Joe Hart ရရှိခဲ့တဲ့နောက်ပိုင်း Man City ရဲ့ goal သမားတစ်ယောက်ကအကောင်းဆုံး goal သမားဆုကိုပြန်လည်ရရှိခဲ့တာပါတင်းကောင်းဆောင် David Silva ကတော့ Manchester City အတွက်ပွဲပေါင်း434ပွဲမှာ89 goal သွင်းခဲ့ပြီးစနစ်အကျကစားခဲ့တဲ့ City ကထွက်ခွာပြီးဖြစ်ပါတယ်ဒါပေမဲ့ဆေးပါအတွက်တော့ပရီးမီးယားလိဂ်မှာ309ပွဲကစားပြီးတွင်ကို60ထိတွင်နိုင်ခဲ့ကဂိုးဖန်တီးမှု93ချိန်ပြုလုပ်ခဲ့ပါတယ်ဒါပေမဲ့ဆေးပါကဆယ်နှစ်တာကာလအတွင်းမန်စီးတီးနဲ့ပရီးမီးယားလိဂ်ဖလား၄လုံးရခဲ့သလို FA ဖလား2ချိန်လိဂ်ဖလား5ချိန်နဲ့ community တိုင်း3ချိန်ထိရရှိအောင်စွမ်းဆောင်ပေးခဲ့တာပါ Norwich City ကတော့ပရီးမီးယားလိဂ်မှာ10ပွဲဆက်ရှုံးခဲ့တာဖြစ်ပြီးဒါဟာ2005ခုနှစ်က Sunderland ကပွဲ20ဆက်နဲ့2016ခုနှစ် Aston Villa က11ပွဲဆက်ရှုံးပြီးနောက်ပိုင်းအများဆုံးရှုံးခဲ့တာပါချန်ပီယံလိဂ်ဝင်ခွင့်ကိုပြန်လည်ရရှိလာတဲ့ Manchester United ကလည်းအမှတ်ပေးစရာမှာ14မှတ်ထိကွာဟနေတဲ့ Leicester ကိုနောက်ကလိုက်ခဲ့ပြီးမှရာသီကုန်မှာ4မှတ်အကွာ66မှတ်နဲ့အဆင့်3ရခဲ့ပါတယ် United အတွက်တော့ Top 4ဝင်တာကနောက်ဆုံး900ရာသီမှာ3ချိန်မြောက်ထိဖြစ်လာခဲ့တာပါ Manchester United က Premier League မှာနောက်ဆုံး14ပွဲဆက်ရှုံးပွဲမရှိကစားနိုင်ခဲ့တာဖြစ်ပြီးဒါဟာ2019နောက်ပိုင်း United အတွက်အကောင်းဆုံးဆန်ချိန်လည်းဖြစ်ပါတယ်အဲ့ဒီ14ပွဲမှာ United က9ပွဲနိုင်5ပွဲထိတည်ကျခဲ့တာလည်းဖြစ်ပါတယ်
ယ်မန်ချက်စတာယူနိုက်တက်အတွက်ခြေစွမ်းပြခဲ့တဲ့ကွင်းလင်ကစားမဘရူနိုဖာနန်ဒက်စ်ကတော့အဲ့ဒီဘက်မှာပနယ်တီတကိုးထပ်သွင်းခဲ့လို့ပရီးမီယာလိဂ်သမိုင်းမှာယူနိုက်တက်ဟာပနယ်တီ14ချိန်နဲ့တရာသီတွင်းအများဆုံးရတဲ့အသင်းဖြစ်မှတ်တမ်းဝင်လာပါတယ်ခရစ်စတယ်ဘဲလစ်အသင်းက2004-2005နဲ့လက်စတာစီးတီးအသင်းက2015-16ရာသီတွေမှာ13ချိန်ရခဲ့တာဖြစ်ပြီးယူနိုက်တက်က3ချိန်သစ်တင်နိုင်ခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့တိုက်စင်မှုမာကတ်စ်ရက်ရှ်ဖို့နဲ့အန်သနီမာရှယ်တို့ကတော့ပရီးမီယာလိဂ်မှာ18ဂိုးစီးသွင်းယူခဲ့ကြပြီးနောက်16နှစ်တာကာလအတွင်းယူနိုက်တက်ကကစားသမား2ဦးကနေပရီးမီယာလိဂ်သွင်းကို18ဂိုးစီးသွင်းနိုင်ခဲ့တာပါဘရူနိုဖာနန်ဒက်စ်ကတော့ဒီနှစ်ရာသီပရီးမီယာလိဂ်ပွဲစဉ်တွေမှာ15ဂိုးပါဝင်ပတ်သက်ခဲ့ပြီး10ဂိုးသွင်းနိုင်ခဲ့ပြီး9ဂိုးဖန်တီးပေးခဲ့တာဖြစ်သလိုပြိုင်ပွဲရဲ့ရမှာပွဲ20အတွင်း10ဂိုးသွင်းနိုင်ခဲ့တာပါမန်ချက်စတာယူနိုက်တက်ရဲ့ကွင်းလင်ကစားမဂျက်ဆီလင်ကာကတော့2019-2020ရာသီအတွင်းတနစ်ကျော်ကာလပရီးမီယာလိဂ်သွင်းကိုနဲ့ဂိုးဖန်တီးမှုပျောက်ဆုံးနေရာကလက်စတာနဲ့ပွဲမှာနောက်ဆုံးပွဲချိန်ရဲ့68မိနစ်မှာသူ့ရဲ့ပထမဆုံးပရီးမီယာလိဂ်ဂိုးရခဲ့တာပါလက်စတာစီးတီးရဲ့ဘရန်ဒန်ရော်ဂျာကတော့သူ့ရဲ့နီးပြသက်တမ်းတစ်လျှောက်ယူနိုက်တက်ရင်ဆိုင်ခဲ့တဲ့12ပွဲမှာ10ပွဲထိရှုံးနိမ့်ခဲ့တာဖြစ်ပြီးဇက်တိုက်ရလက်ဆိုးနေတာလည်းဖြစ်ပါတယ်လက်စတာဟာဒီနှစ်ရာသီအတွင်းပရီးမီယာလိဂ်ပြိုင်ပွဲရဲ့ချန်ပီယံလိဂ်အဆင့်၄နေရာအတွင်းကိုရပ်ပေါင်း325ရက်ထိရှိခဲ့ပြီးမှရာသီပိတ်မှာအဆင့်5နဲ့အဆုံးသတ်ခဲ့ရတာပါလက်စတာရဲ့တိုက်စစ်မှုဂျေမီဘာဒီကတော့ပရီးမီယာလိဂ်မှာ23ဂိုးသွင်းခဲ့ပြီးရှင်ဖနက်ဆူရခဲ့ပြီးဖြစ်ပါတယ်ဂိုးများဆုံးသွင်းနိုင်ခဲ့တဲ့ဘာဒီက33နှစ်နဲ့ဒီစုကိုရရှိတဲ့အသက်ကြီးဆုံးကစားမားလည်းဖြစ်လာခဲ့တာပါဘာဒီဟာ2015-16ရာသီတုန်းကသွင်းဂို24ဂိုးနဲ့ဆာဂျီယိုအဂွဲရိုနဲ့အတူဟာရီကိန်းရဲ့နောက်မှာဒုတိယရခဲ့ဘူးတာလည်းဖြစ်ပါတယ်အင်္ဂလန်နီးပြတဲ့ front lambert လက်ထမှာပဲ chelsea ကအပြောင်းရွှေ့ဈေးကွက်ပိတ်ပင်ခံရသလို academy ကစားမတွေနဲ့ပထမဆုံးရာသီမှာပဲအဆင့်လေးဝင်ခဲ့ပါတယ် chelsea အတွက်တော့ fa cup မှာဘောလူပွဲတီးတက်ခဲ့သလိုဒီနှစ်ရာသီအတွင်းအကောင်းဆုံးစွမ်းဆောင်နိုင်တဲ့ premier league manager တယောက်ဖြစ်မှတ်တမ်းဝင်လာတာပါ chelsea ရဲ့33နှစ်အရွယ်တိုက်စစ်မှု olivier giroud ကတော့နောက်ဆုံး premier league 5ပွဲဆက်တိုက်ဂိုးသွင်းနိုင်ခဲ့တာပါဒါဟာ premier league သမိုင်းမှာတော့အသက်အကြီးဆုံး5ပွဲဆက်ဂိုးသွင်းနိုင်သူဖြစ်မှတ်တမ်းဝင်ခဲ့သလို giroud အတွက်လည်းဒီနှစ်ရာသီမှာ premier league ကရှစ်ဂိုးထိရခဲ့တာလည်းဖြစ်ပါတယ်သူတို့အင်္ဂလန်ပရီးမီယာလိဂ်မှာ 2016-17 အာဆနယ်တို့ဆန်ဂိုးသွင်းခဲ့တဲ့နောက်ပိုင်းအများဆုံးပရီးမီယာလိဂ်သွင်းဂိုးရခဲ့တာပါချက်စီဟာဒီနှစ်ရာသီအစောပိုင်းတွင်အင်ဂွင်း13ပွဲမှာ5ပွဲနိုင်3ပွဲဒီ5ပွဲထိရှုံးခဲ့ပေမဲ့နောက်ဆုံးအင်ဂွင်း6ပွဲသလုံးကိုတော့အနိုင်ရခဲ့တာလည်းဖြစ်ပါတယ်ချက်စီရဲ့လူငယ်ကစားမမိတ်ဆန်မောင်းကတော့ကလပ်သင်းတို့ဓာတ်ရိုက်ဖရီကစ်ကန်သွင်းတဲ့အင်္ဂလန်ကစားမအဖြစ်မှတ်တမ်းဝင်လာပါတယ်ချက်စီသင်းတို့ဖရီကစ်ဓာတ်ရိုက်ကန်သွင်းနိုင်တဲ့ပထမဆုံးအင်္ဂန်ကစားမကလက်ရှိနီးပြ front lambert ပဲဖြစ်ပါတယ်ချက်စီဟာဒီနှစ်ရာသီအတွင်းပေးကိုက54ဂိုးထိရှိခဲ့ပြီးအဲ့ဒီ54ဂိုးကဂိုးပေါက်ကန်သွင်းတဲ့မူ118ချိန်မှာပေးခဲ့ရတာပါပြိုင်ပွဲသင်းကဂိုးပေါက်ကန်သွင်းမှုအကျိန်46ရာခိုင်နှုန်းကိုဂိုးပေးရတဲ့ချက်စီသင်းကဂိုးသမားခပ်ပါရီဇာဘလကတူတွေကပဲ33ပွဲမှာ48ဂိုးအထိပေးထားရပြီးအရန်ဂိုးသမားဝီလီခပ်ပါရီတို့က9ဂိုးပေးခဲ့ရပါချက်စီအတွက်တော့ချန်ပီယံလိပြိုင်ပွဲကိုဝင်ခွင့်ရခဲ့ပေမဲ့ရမတ်ကတော့66မှတ်သားရခဲ့တာပါပြီးခဲ့တဲ့ရာသီနဲ့ရှင်းရင်ချက်စီက6မှတ်ထိယိုနေခဲ့တာဖြစ်ပေမဲ့ချန်ပီယံလိပြိုင်ပွဲကိုတော့2ရာသီဆက်ပြန်လည်ဝင်နိုင်ခဲ့တာလည်းဖြစ်ပါတယ်ချက်စီရဲ့လူငယ်ကစားမလေးမိတ်ဆန်မောက်ကတော့လမ်ပတ်ရဲ့အားကိုးရတဲ့ကစားမအဖြစ်မှတ်တမ်းဝင်ခဲ့သလိုသူ့ရဲ့ပထမဆုံးပရီးမီယာလိဂ်ရာသီမှာပဲ twin goal 6 ဂိုးထိရှိခဲ့ပြီးခြေစွမ်းပြကစားနိုင်ခဲ့လို့အင်္ဂလန်လက်ရွေးစင်ဖြစ်ပါရွေးချယ်ခံခဲ့ရတာပါနောက်ဆုံးပွဲမှာရှုံးခဲ့တဲ့ Wolverhampton ကတော့ပရီးမီယာလိဂ်ရဲ့ရာသီပိတ်နောက်ဆုံး6ရာသီမှာ5ပွဲထိရှုံးခဲ့တာပါ2009-2010ရာသီတုန်းက Sunderland ကို9ပြီးနောက်ပိုင်း Wolverhampton ဟာပရီးမီယာလိဂ်ရာသီပိတ်နောက်ဆုံး9ရာသီတုန်းကိုရှုံးပွဲတွေနဲ့ရင်ဆိုင်ခဲ့ရတာလည်းဖြစ်ပါတယ်ဟူဗာဟန်တန်သင်းကတော့တရာသီလုံးအင်္ဂလန်ကစားမတွေရဲ့သွင်းကိုမပါပဲရာသီသိမ်းနဲ့၄သင်းမြောက်ဖြစ်မှတ်တမ်းဝင်လာပါတယ်2001-2002ရာသီ2005-2006ရာသီလုံးကဖူဟန်အသင်း2006-2009ရာသီလုံးကအာဆင်နဲ့2015-16ရာသီလုံးကစတိုက်စီးတီးလို့ပဲတရာသီလုံးမှာအင်္ဂလိပ်ကစားမတွေဂိုးမသွင်းနိုင်ပဲအဆုံးသတ်ခဲ့တာပါ1994-95နောက်ပိုင်းပရီးမီယာလိဂ်မှာအဆိုးအဝါဆုံးနဲ့ရာသီသိမ်းခဲ့တဲ့အာဆနယ်သင်းကနောက်ဆုံးပွဲမှာဝက်ဖို့ကို3ဂိုး2ဂိုးနဲ့နိုင်လို့ပရီးမီယာလိဂ်သမိုင်းတစ်လျှောက်25နှစ်တွင်အဆိုးအဝါဆုံးရာသီသိမ်းနဲ့အဆုံးသတ်ခဲ့ရတာပါ1994-95ရာသီတုန်းကပရီးမီယာလိဂ်မှာအဆင့်7နောက်ပိုင်းဒီနှစ်ရာသီမှာတော့အဆင့်10နဲ့ဆုံးသတ်ခဲ့ရတာလည်းဖြစ်ပါတယ်အာဆနယ်ရဲ့တိုက်စစ်မှုဖီယာအမရိတ်အဘာမီယန်ကတော့သူပရီးမီယာလိဂ်ကိုစတင်ရောက်ရှိလာခဲ့တဲ့2018ခုနှစ်ဇန်နဝါရီကစပြီးပရီးမီယာလိဂ်သွင်းဂိုး54ဂိုးထိရှိခဲ့တာပါ2018ရာသီမှာ10ဂိုး2018-19နဲ့2019-20ရာသီတွေမှာ22ဂိုးစီသွင်းနိုင်ခဲ့တာပါအဘာမီယန်အတွက်တော့ပြိုင်ပွဲရဲ့108ပွဲမှာအာဆနယ်အတွက်68ဂိုးသွင်းခဲ့ပြီး15ဂိုးဖန်တီးပေးနိုင်ခဲ့တာပါဘာမီယန်ကဝက်ဖို့နဲ့ပွဲမှာ2ဂိုးသွင်းနိုင်ခဲ့လို့သူ့ရဲ့ကစားမသက်တမ်းတစ်လျှောက်မှာလည်းသွင်းဂိုး200ပြည့်သွားခဲ့တာပါ
Arsenal thing ye wae naw khan lu David Luiz ka raw di ni ya di England Premier League ma penalty 5 game phit aw chu lon ke du phit mat tan win la ba de 2019-2020 ya di twin penalty a mya song pe ya de khan si mu phit ke lo dutiya niya ga ka za ma that ko 2 game thi po ke da ba Arsenal twae anai go de ko twin ke de naw khan lu Kieran Tierney ka le 1996 naw pai Scotland ka za ma rwe de Arsenal twae go twin de du phit patama song mat tan win la ba de Arsenal ma dabat lou kha paung 3 thing kwe thi ya shi ni de Queen ကစားမမက်ဆက်ဦးစီးကတော့ကိုဗစ်ကာလအလွန်ပြန်ကစားတဲ့ပရီးမီယာလိဆယ်ပွဲစလုံးကိုပါဝင်ခွင့်မရဘဲအဆုံးသတ်ခဲ့လို့ကွင်းလယ်ကစားမမက်ထီယိုဂွန်ဒူစီကလည်း Brighton နဲ့ပွဲပြီးမှနောက်ပိုင်း၈ပွဲစလုံးကိုလွဲချော်ခဲ့တာပါ Watford အသင်းကတော့ပရီးမီယာလိကိုတန်းတက်ခွင့်ရခဲ့ပြီးမှ၃ကြိမ်တိုင်တိုင်ပြန်ဆင်းခဲ့ရတာပါသူတို့သမိုင်းတစ်လျှောက်မှာတော့1996-2000 2006-2009 2019-2020 တွေမှာ၃ကြိမ်တိုင်တိုင်တန်းဆင်းခဲ့ရပြီဖြစ်ပါတယ်Tottenham Hotspur တင်းကတော့ 2019-2020 ရာသီမှာရာမန်59မှတ်ထိရခဲ့ပြီးကလပ်သင်းတမိုင်းတစ်လျှောက်17နှစ်အတွင်းရာမန်အနည်းဆုံးဖြစ်ခဲ့တာပါ 2008-2009 ရာသီတုန်းကလည်းအဆိုးဝါးဆုံးအဖြစ်ရာမန်59မှတ်နဲ့ယူရိုပါလိဝင်ခွင့်ရခဲ့လို့ဒီနှစ်ရာသီမှာလည်းအဲ့ဒီမှတ်တမ်းအတိုင်းပဲအဆုံးသတ်ခဲ့တာလည်းဖြစ်ပါတယ်စပါဟာ 2019-2020 ရာသီတစ်လျှောက်လုံးမှာကလင်းရှိက10ပွဲသာရခဲ့ပြီးဒါဟာကလပ်သင်းတမိုင်းတစ်လျှောက် 2010-2011 နောက်ပိုင်း10ပွဲနဲ့အနည်းဆုံးကလင်းရှိရတဲ့စံချိန်ဖြစ်မှတ်တမ်းဝင်ခဲ့တာပါTottenham Hotspur ရဲ့တိုက်စစ်မှု Hurricane ကတော့ Premier League ရဲ့ရာသီပိတ်နောက်ဆုံးပွဲတွေမှာ9ဂိုးထိသွင်းနိုင်ခဲ့တာပါဒါဟာ Premier League သမိုင်းတစ်လျှောက် Manchester United ရဲ့တိုက်စစ်မှုဟောင်း Andy Cole နဲ့ Tottenham Hotspur ရဲ့တိုက်စစ်မှု Les Ferdinand တို့က9ဂိုးနဲ့ Southampton ရဲ့နာမည်ကျော်ကစားသမားကြီး Matt Letizia က10ဂိုးနဲ့အများဆုံးသွင်းထားသူတွေလည်းဖြစ်ပါတယ်Hurricane ဟာ London Derby ပွဲစဉ်တွေမှာ twin goal က32ဂိုးထိသွင်းနိုင်ခဲ့တာဖြစ်ပြီး Thierry Henry, Terry Sheringham နဲ့ Frank Lampard တို့နောက်ပိုင်း Stoker မြောက် London Derby ဂိုးအများဆုံးသွင်းထားသူပါ Kane က32ဂိုးသွင်းထားပေမဲ့ Henry က43ဂိုး Sheringham နဲ့ Frank Lampard တို့က32ဂိုးစီနဲ့ London Derby မှာဂိုးအများဆုံးသွင်းထားတဲ့ထိပ်ဆုံးသုံးဦးလည်းဖြစ်ပါတယ် Crystal Palace အသင်းကတော့ဒီနေ့ရသည် Premier League တန်တန်းတစ်လျှောက်2ဂိုးအထက်ပိုမသွင်းနိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်လာပါတယ်ဒါဟာ Premier League သမိုင်းမှာ10သင်းမြောက်လိုမှတ်တမ်းမျိုးလဲဝင်လာခဲ့တာလည်းဖြစ်ပါတယ်ပရီးမီးယားလိရဲ့တရားစီလုံးအတိုင်းအတာနဲ့မှတ်တမ်းမှတ်ရာတွေကိုကြည့်ရမယ်ဆိုရင်တော့မန်ချက်စတာစီးတီးရဲ့ရာဟင်စတာလင်ကဒီနှစ်ရာသီအတွင်းမှာဟက်ထရစ်2ကြိမ်ထိရခဲ့ပြီးအများဆုံးရခဲ့တာပါလီဂိုသွင်းနိုင်တဲ့ကစားသမားကဝက်ဆန်ရဲ့တိုက်စစ်မှုမီကဲအန်တိုနီယိုပဲရှိပါတယ်ဒီနှစ်ရာသီမှာအင်္ဂလန်ပရီးမီးယားလိမှာပြန်များပြည့်သက်က39,312ယောက်ထိရှိခဲ့ပြီးပြည့်သက်အများဆုံးလာရောက်ချီရှုခဲ့သူကယူနိုက်တက်နဲ့လီဗာပူးတို့ကစားခဲ့တဲ့အိုးထရက်ဖို့ကွင်းဟာပွဲဖြစ်ပြီးပြည့်သက် 93,939 ယောက်ထိကြီးခဲ့တာပါဒီနေ့ရသည့်အင်္ဂလန်ပရီးမီးယားလိဂ်မှာတော့ Aston Villa ရဲ့သင်းကောင်းဆောင်ကွင်းလင်ကစားမဂျက် Grealish ကပြစ်ဒဏ်အများဆုံးကျူးလွန်ခံရသူဖြစ်မှတ်တမ်းဝင်ခဲ့ပြီးသူကပြစ်ဒဏ်ကျူးလွန်ခံရမှုက168ကြိမ်ထိရှိခဲ့တာပါ Everton ရဲ့အသက်35နှစ်အရွယ်ရှိတဲ့ Wayne နောက်ခံလူ Leighton Baines ကတော့ပရီးမီးယားလိဂ်မှာပွဲပေါင်း400ကျော်ကစားခဲ့ပြီးကစားမပွားကအနားယူသွားခဲ့ပြီဖြစ်ပါတယ်2009ခုနှစ်မှာ Everton ကိုရောက်လာခဲ့ပြီးမှ Everton တွက်ကာလရှည်ကြာကစားခဲ့ပြီးကစားမပွားကိုအဆုံးသတ်သွားခဲ့တာပါLeicester City ကတော့ Premier League သမိုင်းတစ်လျှောက်ဂိုးအများဆုံးသွင်းနိုင်တဲ့ကစားသမားဖြစ်နှစ်ကြိမ်ထိရှိခဲ့တာပါ1985တုန်းကအင်္ဂလန်တိုက်စစ်မှုဟောင်း Gary Lineker ကဂိုးအများဆုံးသွင်းစုကိုရရှိခဲ့မှုပြီး 2019-20 ခုနှစ်မှာတော့ Jamie Vardy ကဂိုးအများဆုံးသွင်းစုထပ်မံရရှိခဲ့တာပါLeicester ရဲ့တိုက်စစ်မှု Jamie Vardy နဲ့ Pirestro ကတော့ Premier League သမိုင်းတစ်လျှောက်တပွဲတည်းကနေ Hattrick နှစ်ကြိမ်ရတဲ့ကစားသမားတွေဖြစ်မှတ်တမ်းဝင်ခဲ့သလို Southampton ကိုအဝေးကွက်မှာ Premier League သမိုင်းတစ်လျှောက်ဂိုးအပြတ်ဆုံးအဝေးကွက်နိုင်ပွဲ9ဂိုးမရှိနဲ့နိုင်ခဲ့တဲ့ပွဲမှာရရှိခဲ့တာပါ England Premier League ကဒီနှစ်ရာသီအတွင်းပွဲစဉ်တွေအားလုံးကစားပြီးချိန်မှာတော့ Liverpool သင်းက38ပွဲမှာ32ပွဲနိုင်3ပွဲသေး3ပွဲရှုံးနဲ့ရမှတ်69မှတ်ထိရခဲ့တာပါ Manchester City က38ပွဲမှာ26ပွဲနိုင်3ပွဲသေး9ပွဲရှုံးပြီး twin goal 102ဂိုးထိရခဲ့ပြီး81မှတ်ရခဲ့တာပါ Man City တွက်တော့အဓိကပြိုင်ဘက် Liverpool ကို78မှတ်ထိယုံနေခဲ့တာပါ Manchester United က66မှတ် Chelsea က66မှတ်နဲ့အဆင့်3-4နေရာတွေမှာဂိုးကွာခြားချက်နဲ့ရပ်တည်ခဲ့ပြီး Premier League မှာရပ်ပေါင်း300ကျော်အဆင့်4တွင်းဝင်ခဲ့တဲ့ Leicester City က62မှတ်နဲ့အဆင့်5 Tottenham Hotspur က59မှတ်နဲ့အဆင့်6 Wolverhampton က59မှတ်နဲ့ပဲဂိုးကွာခြားချက်အကွာအဆင့်ခွန် Arsenal က1994-95 နောက်ပိုင်းအဆိုးဝါဆုံးမှတ်တမ်းနဲ့56မှတ်နဲ့အဆင့်10မှာရပ်တည်ခဲ့သလို Sheffield United က54မှတ်နဲ့အဆင့်9 Burnley ကလည်း54မှတ်နဲ့ဂိုးကွာခြားချက်အကွာနဲ့အဆင့်10မှာရပ်တည်ခဲ့တာပါ Aston Villa ကတော့35မှတ်နဲ့အဆင့်18နေရာမှာရပ်တည်ခဲ့ပြီး Premier League မှာဆက်ရှိသွားခဲ့ပေမဲ့ Bournemouth နဲ့ Watford တို့က34မှတ်စီနဲ့တန်းဆင်းခဲ့ရသလို Norway City ကတော့21မှတ်နဲ့ Premier League မှာ5ကြိမ်ထိတန်းဆင်းခဲ့ရတာပါ
Premier League ရဲ့ဂိုးများဆုံးသွင်းထားသူများဆင်းကိုကြည့်မယ်ဆိုရင်တော့ Leicester ရဲ့ Jamie Vardy က23ဂိုးနဲ့ဂိုးများဆုံးသွင်းစုကိုရခဲ့ပြီး Arsenal ရဲ့ Pierre Emerick Aubameyang နဲ့ Southampton ရဲ့ Danny Ings က22ဂိုးစီနဲ့ထိပ်ဆုံးသုံးနေရာတွင်ဝင်ခဲ့တာပါ Manchester City ရဲ့ Raheem Sterling ကတော့ဒီနေ့အသီးတွင် Hattrick 2ချိန်ထိအများဆုံးရခဲ့လို့ Premier League သမိုင်းတစ်လျှောက်မှာတော့ England ကစားသမားတွေက Hattrick 5ချိန်ထိရခဲ့တာပါဒီနေ့အသီး England Premier League မှာတော့ Manchester City ရဲ့ Kevin De Bruyne ကဂိုးဖန်တီးမှုအကြိမ်20နဲ့အကောင်းဆုံးဂိုးဖန်ဒီချင်းသူကိုရရှိခဲ့တာဖြစ်ပြီး City ရဲ့ Edison ကတော့ပေးကိုမရှိ16ပွဲနဲ့အကောင်းဆုံးကိုယ်တော်မှာစုကိုရရှိခဲ့တာလည်းဖြစ်ပါတယ်2019-2020ခုနှစ်ရဲ့ England Premier League ပြိုင်ပွဲကတရားဝင်အဆုံးသတ်သွားခဲ့ပြီးဖြစ်ပြီး 2020-2021 ရာသီ England Premier League ပြိုင်ပွဲကိုတော့ September 12ရက်နေ့မှာစတင်မှာဖြစ်ပြီး2021 May 23ရက်နေ့မှာအဆုံးသတ်မှာလည်းဖြစ်ပါတယ်ဒါတွေကတော့တစ်မိနစ်တာအတွင်းစိတ်ဝင်စားစရာ England Premier League ရဲ့ 2019-2020 ရာသီတွေအကြောင်းကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်